Omax Nano Power ဆက်ပြမုံဟာမယုံကြည်နိုင်လောက်ညစ်ကြေးများကိုအဝေးရဲ့အတွင်းဆုံးပိုင်းထိဝင်ရောက်တန့်စင်ပေးနိုင်တယ်လေ။အရှောင်နဲ့ဝတ်တွေအတွက်ပန်းရောင် Omax အဖြူရောင်ဝတ်တွေအတွက်အပြာရောင် Omax အညစ်ကြေးများကိုအတွင်းဆုံးပိုင်းထိဝင်ရောက်တန့်စင်ပေးနိုင်တယ်။ Omax Nano Power ဆက်ပြမုံနိုင်ငံပေါင်း24နိုင်ငံကစကားပေါင်း68ကားကိုပြသမယ်။အရှိတောင်အာရှမှာအကြီးဆုံးလူအခွင့်ရေးရုပ်ရှင်ပွဲတော်ဖွင့်ပွဲကိုရန်ကုန်မြို့မှာဂျွန်15ရက်နေ့ကစတင်လိုက်ပါပြီ။ဒုတိယအကြိမ်ကျင်းပတဲ့ဒီရုပ်ရှင်ပွဲတော်ဟာဘလောက်အရေးပါလဲ။မြန်မာပြည်လိုလူအခွင့်ရေးကြောင်းမပြောနိုင်တဲ့အကြောင်းအရာတွေဟာအခုလိုရုပ်ရှင်ပွဲတော်မှာပြောဆိုတင်ပြဝင်ရှိပြီးရုပ်ရှင်ဟာလူတွေရဲ့အမြင်ကိုဖွင့်ပေးနိုင်တဲ့အစွမ်းရှိတာကြောင့်အရန်ကိုအရေးပါတယ်လို့ရုပ်ရှင်ပွဲတော်အကြံပေး Igor Blavis ကပြောပါတယ်။Films can really help us open our mind, open our heart, make us understand the world a little bit better. All of us are living with a lot of prejudice, with a lot of things which we believe we know and we don't really know. So this festival can do a lot for this country to help people understand what's going on in the other countries, but even more help people understand their own society, their own past, their own future. Jenshin Square နဲ့ဝဇီယာယုံတွေမှာ၄ရက်ကြာပြတ်သားမယ်ဒီရုပ်ရှင်ပွဲတော်မှာအဓိကစု၄စုဖြစ်တဲ့အောင်ဆန်းစုကြည်စု၊မင်းကိုနိုင်စု၊မတ်၃စုနဲ့ဟန်တော်ရီဦးဝင်းတင်စုတွေအပါအဝင်စုစုပေါင်းစု၈စုကိုရောင်ဆန်းစုကြည်ရဲ့69နှစ်ပြည့်မွေးနေ့ဖြစ်တဲ့ဂျွန်19ရက်နေ့မှာချီးမြှင့်မှာဖြစ်ပါတယ်။ပထမဆုံးကျင်းပတဲ့ရုပ်ရှင်ပွဲတော်ကိုပရိသတ်2000လောက်ကြည့်ခဲ့ပြီးအခုအခါမှာတော့နိုင်ငံတကာရုပ်ရှင်ပွဲတော်ဖြစ်လာတာကြောင့်တာဝန်ပိုကြီးသလိုနိုင်ငံတကာစံနှုန်းနဲ့အရေးသွင်းမြင့်တဲ့ပွဲတော်တစ်ခုဖြစ်ဖို့ကြိုးစားရေးဆုံးဖြတ်ထားတယ်လို့မင်းထင်ကိုကိုကြီးကပြောပါတယ်။အဲဒီမှာပါထူးထူးခြားခြားဖြစ်မိတယ်ဆိုလို့ရှိရင်ဟိုတာဝန်တွေပို့ပြီးတော့ကြီးလာတယ်။နောက်ပြီးတော့အဲ့ဒီဟိုနိုင်ငံတကာinstitution တွေပေါ့နော် DDD principle တခုဖြစ်အောင်နိုင်ငံတကာစံနှုန်းတွေနဲ့ကြီးချက်မကအရေးသွေးမြင့်တဲ့ရုပ်ရှင်ပွဲတော်တခုဖြစ်အောင်လှုပ်သွားဖို့ကြီးချက်မကစူးစမ်းအထောက်ရမယ်ဆိုတဲ့အခုစိတ်ထဲမှာဖြစ်တယ်အရင်နှစ်20လောက်တုန်းကစစ်အစိုးရရဲ့ထိန်းချုပ်မှုကအခုနဲ့မတူပေမဲ့အခုလဲသတင်းမီဒီယာသမားတွေကိုစင်ကာပူလိုမျိုးဥပဒေတွေနဲ့ထိန်းချုပ်ဖို့လုပ်နေသလိုနိုင်ငံရေးသမားတွေကိုလည်းရာဇဝတ်မှုတွေနဲ့ဖမ်းဆီးမယ်မြန်မာပြည်မှာအစိုးရထိန်းချုပ်မှုကအသိကြီးတယ်။သိကိုအားကောင်းနေသေးပဲလို့မြန်မာအရေးကျွမ်းကျင်တဲ့သတင်းစာဆရာဘတ်ဒေးလစ်နာကပြောပါတယ်။ The government is tolerating quite a lot of dissent. You can also see that over the past 6 months it's getting a bit tighter and I think it'll be getting even tighter when we get closer to the 2015 election. လူခွင့်ရေးလူကုန်သိခါနိုင်ငံတကာရုပ်ရှင်ပွဲတော်ဖွင့်ပွဲအထိမ်းမှအော်စကာဆုစည်းရင်ဝင် The Amazing Picture ကိုပြသခဲ့ပါတယ်။